လုံးမင်္ဂလာပါ Techsta Myanmar YouTube channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်တို့အခုဗီဒီယိုကတော့ Excel Expert Program နဲ့မှာပါဝင်တဲ့ဗီဒီယိုလေးတစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့ Excel Expert Program ဆိုလို့ရှိရင်လူကြီးမင်းတို့ Excel ကို Expert ဖြစ်အောင်လေ့လာနိုင်အောင်ပြုလုပ်ပေးထားတဲ့ program လေးတစ်ခုပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့အခု Excel Expert Program ရဲ့ယခုဗီဒီယိုမှာတော့ကျွန်တော်တို့အနေနဲ့ blank ဖြစ်နေတဲ့အကွက်တွေကို highlight color ဘယ်လိုထည့်ရမလဲဆိုတာကိုဒီဗီဒီယိုမှာပြောပြပေးထားတာဖြစ်ပါတယ်ကျွန်တော်ဒီ table မှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာဒီအကွက်တွေမှာစာရိုက်မထားဘူးစာရိုက်မထားတဲ့အတွက်ကျွန်တော်တို့ဒီမှာ blank နေရာလေးတွေကိုဒီမှာ highlight color လေးတွေနဲ့ဒီမှာပြထားပေးပါတယ်ဒါမျိုး highlight color လေးနဲ့ပြအောင်ဘယ်လိုပြုလုပ်ရမလဲဆိုတာကိုကျွန်တော်ဒီဗီဒီယိုမှာအသေးစိတ်ရှင်းလင်းပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာရှိနေတဲ့အနီရောင်နေရာလေးတွေမှာကျွန်တော်တို့တစ်ခုခုရိုက်ပြီးတော့အနားခောက်လိုက်တာနဲ့ဒီအနီရောင် highlight color လေးကအဲ့ဒီအကွက်နေရာမှာတစ်ခုခုရှိသွားပြီဖြစ်တဲ့အတွက်အနီရောင် highlight လေးပျောက်သွားပြီးတော့မှပုံမှန်နေရာကိုပြန်ရောက်သွားမှာဖြစ်ပါတယ်ကျွန်တော်တို့တစ်ခုခုရိုက်ကြည့်အောင်ကျွန်တော်ဒီမှာတစ်ခုခုရိုက်ပြီးတော့အနားခောက်လိုက်တာနဲ့ဒီ highlight color လေးကပျောက်သွားမှာဖြစ်ပါတယ်ဘာလို့လဲဆိုရင်ကျွန်တော်တို့ဒီ highlight color က blank အကွက်တွေကိုဒါ highlight ပေးဖို့အတွက်ကျွန်တော်တို့ပြုလုပ်ထားတာဖြစ်တဲ့အတွက်တစ်ခုခုရိုက်ပြီးတော့မှအနားခောက်လိုက်တဲ့အခါမှာဒီ highlight color လေးကပျောက်သွားမှာဖြစ်ပါတယ်ကျွန်တော်တို့အနားခောက်ကြည့်အောင်โอเคဒီမှာအရင်နေရာမှာဒီနေရာမှာရှိနေတဲ့ highlight color နေအောင်လေးကကျွန်တော်မန္တလေးဆိုပြီးရိုက်ပြီးတော့ enter ခောက်လိုက်တဲ့အခါမှာတော့ဒီ highlight color နေအောင်လေးကပျောက်သွားပါတယ်ဘာလို့လဲဆိုရင် highlight color က blank ဖြစ်နေတဲ့ဇယားကွက်တွေကိုပဲ highlight ပြုလုပ်ပေးဖို့အတွက်အသုံးပြုတာဖြစ်ပါတယ်ကျွန်တော်တို့ဒါဆိုရင် highlight color ပြုလုပ်နည်းလေးကိုလေ့လာလိုက်ကြရအောင်โอเคကျွန်တော်တို့ highlight color ပြုလုပ်နည်းကိုစပြီးတော့လေ့လာရအောင် highlight color ပြုလုပ်နည်းကိုစပြီးတော့လေ့လာတော့မယ်ဆိုရင်ကျွန်တော်တို့ကို highlight ပေးခြင်းနဲ့ဇယားကွက်တစ်ခုလုံးကို select ပေးလိုက်ပါကျွန်တော်ဒီကနေစပြီးတော့မှဒီအောက်အထိကျွန်တော် select ပေးလိုက်ပါမယ် select ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ home tab ထဲမှာရှိတဲ့ conditional formatting ဆိုတာရှိပါတယ် conditional formatting ကို click ပြုလုပ်လိုက်မယ်ဆိုရင်ဒီမှာ new rule ဆိုတာရှိပါတယ်ဒီ new rule ကို click ပြုလုပ်လိုက်ပါ new rule ကို click ပြုလုပ်လိုက်တာတိုင်းဒီလို box လေးကြာလာမှာဖြစ်ပါတယ်ဒီလို box လေးကြာလာရင်တော့ကျွန်တော်တို့ဒီအောက်မှာရှိတဲ့ format only cells that contain ဆိုတာလေးကို click ပြုလုပ်ပေးရမှာဖြစ်ပါတယ်โอเคကျွန်တော်တို့ဒီ format only cells that contain ဆိုတာလေးကို click ပြုလုပ်ပြီးသွားတဲ့အခါမှာတော့ကျွန်တော်တို့ဒီအောက်မှာရှိတဲ့ edit the row description ဆိုတာရှိပါတယ်ဒီရဲ့အောက်မှာရှိတဲ့ဒီမှာ cell value ဆိုတာရှိပါတယ် cell values ကဘေးမှာဒီမှာမြားလေးတစ်ခုရှိပါတယ်ဒါလေးကို click ပြုလုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ blank ဆိုတာရှိပါတယ် blank ကိုရွေးပေးလိုက်ပါ blank ကိုရွေးပေးပြီးသွားပြီဆိုရင်ကျွန်တော်တို့ format ဆိုတာလေးကို click ပြုလုပ်လိုက်ပါ format ဆိုတာလေးကို click ပြုလုပ်လိုက်ရင်ဒါမျိုး box လေးတစ်ခုထပ်ပြီးတော့ကြာလာပါလိမ့်မယ်ဒါမျိုး box လေးတစ်ခုထပ်ပြီးကြာလာပြီဆိုရင်တော့ကျွန်တော်တို့ fill tab ထဲကိုဝင်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာရောက်နေခဲ့တယ်ဆိုရင်လည်းကျွန်တော်တို့ဒီ fill tab ထဲကိုပြန်ပြီးတော့ click ပြုလုပ်ပြီးဝင်လိုက်ပါကျွန်တော်တို့ fill color နေရာမှာတော့ကျွန်တော်တို့ဒီ highlight ပြုလုပ်တဲ့အခါမှာကိုထားခြင်းတဲ့ color လေးထားလို့ရပါတယ်ကျွန်တော်ကတော့မြင်သာအောင်အနီရောင်လေးထားပြပါမယ်ကျွန်တော်တို့ color တစ်ခုရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ okay ကို click ပြုလုပ်လေးပေးလိုက်ပါ okay ကို click ပြုလုပ်ပေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒါ highlight color ကိုအနီရောင်အနေနဲ့သတ်မှတ်ပြီးတော့မှ blank ကွက်တွေကို highlight ပေးဖို့အတွက်ဒါ format ပြုလုပ်ပြီးသွားပြီဖြစ်ပါတယ်ပြုလုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ okay ကို click ပြုလုပ်ပေးရမှာဖြစ်ပါတယ် okay ကို click ပြုလုပ်လိုက်တဲ့အခါမှာတော့ဒီမှာရှိနေတဲ့အတိုင်းပဲအဆုံးတော့ရှေ့ဗီဒီယိုရဲ့ရှေ့ပိုင်းမှာမြင်ရတဲ့အတိုင်း blank ဖြစ်နေတဲ့အကွက်ကလေးတွေကိုအနီရောင်အနေနဲ့ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ကျွန်တော်တို့ဒီအနီရောင်နေရာမှာကြိုက်တဲ့စာတစ်ခုခုကိုရိုက်ပြီးတော့ enter ခောက်လိုက်တာ ਨੇ ကျွန်တော်တို့ဒီမှာအနီရောင် highlight color လေးကပျောက်သွားပြီးတော့မှသူပုံမှန်ရှိနေကြအဖြူရောင်လေးအတိုင်းပဲပြန်ရှိနေမှာဖြစ်ပါတယ်ကျွန်တော်ဒီနေရာမှာတစ်ခုခုရိုက်ပြီးတော့မှ enter ခောက်လိုက်မယ်ဆိုရင်ဒီ highlight color ရှိနေတဲ့အကွက်ကလေးက highlight color ရှိတော့မှာမဟုတ်ပါဘူး enter ခောက်ကြည့်ရအောင် okay ကျွန်တော်ဒီဗီဒီယိုမှာတော့ blank ကွက်တွေကို highlight color ပြုလုပ်တဲ့အခါမှာဘယ်လိုပြုလုပ်ရမလဲဆိုတာကိုရှင်းပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ဒီ highlight color ပြုလုပ်တာဆိုရင်ကျွန်တော်တို့အနေနဲ့ table လေးမှာ data တွေဖြည့်ဖို့ကြံသွားခဲ့တာမျိုးတွေရှိရဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ highlight color လေးနဲ့ပြန်ပြီးတော့ check ပြုလုပ်လို့ရတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ highlight color ပြုလုပ်နည်းတွေကအလွန်မဲ့အသုံးဝင်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိကြည့်ပေးခဲ့တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုတွေဆက်လက်ကြည့်ဖို့အတွက်ကျွန်တော်ရဲ့ YouTube channel ဖြစ်တဲ့ Techsta Myanmar YouTube channel ကိုလည်း join ထားခဲ့ဖို့လူချင်းမင်းတို့ကိုတောင်းဆိုချင်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်